ูจะด่าเฉยอ่ะบ่กูเราไม่จำนี่พยาธิอ่ะหลุดเลยพยาธิอ่ะแหละอายกูเลยไส้กูคอนโทรลผิดฉี่เสียแล้วตะกูอ่ะจ้ะอายุบาหลุดเลยลิจิงอันนี้หลุดเลยสอกูอ่ะอะไรนี่เนี่ยไส้ถั่วปอกผิดตัวขาจ้ะแล้วเนเน่ลิลิจิงอันหลุดไล่เลยไส้ก็ป่อป้าตัวได้อยู่กับหลุดได้ขาจ้ะแล้วแบลานซ์ผิดตัวเลยป่ะคุณน่ะโยคะเนี่ยพยาธิเนี่ยแหละไอ้โหမျိုးป่ะพยาธิลงเองแหละเตียถ่ายน่ะรู้ป่ะรู้สุดเลยไส้กูยิงซีเลยป่ะเอาลงมาเซมบีอาမျိုးတွေชาโยมาเซมบีอาที่ชิแก่เองแหละพอสู้ขึ้นอย่างเอลงมาพวกเราก็สตรัทดิพอพอพ่นทุบไล่ด่าป่ะทับชาไล่ด่าป่ะจะด่าเฉยอ่ะว่ากูเราไม่จำนี่ปาริมิมเลยพอเนาะแล้วก็ซ่าว่าเอ๊ะไอ้หลูรีบอร์ดคราวนี้จะเอาอะไรกูไอ้หลูบอร์ดอเปญเนี่ยอ่ะอเปญมาป้อมาปูไปแล้วหนีไปแล้วเนาะไม่ทวนเนาะคุณน่ะไปปูเราไม่ทวนนี่แหละอย่างน้อยก็อเปญตะสีโหย้ายกวนเนี่ยแคมเราชื่อมาสอกูอ่ะก็มินทมิหมู่ก็อเปญผิดเนี่ยอ่ะป้อเนาะกูก็เลยแคมเราชื่อยောက်ตัวแล้วมินทมิลิมินทมิป้อအမကင်မရာတော့မှာကြာတော့လေပုံမှန်တာမန်လူမျိုးနေတဲ့ live လေးတော့ကိုလည်းသဘောကျတယ်ပေါ့အဲ့လိုမျိုးတစ်ခါလေးကြာတယ်စိတ်ကနှစ်ခွပြည့်နေရလေစိတ်ကတော့လာအမတော့လူစိတ်ထားလဲဆိုကိကတရားထိုင်နေပြီတရားထိုင်တရားတော့အမှန်တိုင်းပြောတော့အများတော့မထိုင်ဖြစ်ပါဘူးတော့ကြာနေဟိုအများတော့မထိုင်ဘူးဖျားတရားလုပ်တယ်ဖျားတရားလည်းအများကြီးကိုလေစိတ်ကို control ဖြစ်ရှိစေတယ်နောက်တစ်ခုကကြာတော့ယိုဂါလုပ်တယ်လေ့ကျင့်ခန်းလေးလုပ်တယ်ဆိုတော့ကိုကအဲ့အရင်နဲ့စိတ်ထွက်ပေါက်ဖြစ်သွားခါကြတော့နည်းနည်းလေးဟိုလေ့ကျင့်ခန်းလုပ်လိုက်ရင်လည်းစိတ်ကပေါက်ပါသွားတယ်ယိုဂါလုပ်တဲ့ခါကျရင်လည်း balance ဖြစ်သွားတယ်ပေါ့ယိုဂါအကြတော့အသက်ရှူတာလေးကိုအဲ့လိုပေါ့ရှူသွင်းတယ်ရှူထုတ်တယ် 5 second လောက်ရှူသွင်းပြီးရှူထုတ်ဆိုတော့အဲ့ဟာနဲ့တည်း breathing breathe out ကဟိုသတိပြုပြီးနေရပေါ့နော်အသက်ရှူတာကိုခုနယိုဂါနဲ့ဖျားတရားနဲ့လည်းအဲ့လိုမျိုးပေါ့ဖျားတရားလုပ်ရင်လည်းတရားထိုင်တာတော့ပါလို့ဆိုတော့စိတ်ကိုညင်စီရဲ့ပေါ့အဲ့အဲ့လိုမျိုးနေပါပဲထင်းသိမ့်ပြစ်တာလဲဆိုတော့မင်းသမီးဟိုအနုပညာလုပ်လို့တာကြတော့လည်းထင်းသိမ့်ရတာတွေတော့အများကြီးပေါ့နော်ရှောင်ရတာတွေစောင့်ထင်းရတာတွေထင်းသိမ့်ရတာတွေနေတာထိုင်တာအစပြောဆိုအစခုနပြောတယ်လို့ပေါ့နော်အပြင်ကတာမန်လူတယောက်လူမျိုးတော့လက်လွတ်စပွဲပေါ့ပေါ့ပါနေလိုက်လို့မရတာမျိုးတွေအများကြီးရှိတာပေါ့အမင်းသမီးတယောက်အနေနဲ့နေရမဲ့အဲစောင့်ထင်ရမဲ့ပုံစံမျိုးတွေရတော့ကိုကတော့ဟိုနေရတာပေါ့နော်အလွမ်းပြေအောင်ပေါ့ကိပရိသတ်တွေအလွမ်းပြေအောင်ကဲ vlog လေးတင်ပေးတာပါဟုတ်သူကအမြဲအဲ့လိုတင်ခိုင်းတယ် vlog လေးမများတင်ပေးပါပေါ့ YouTube မှာသူတို့ကြည့်ကြတယ်ပေါ့အဲဒါကြောင့်လည်းကိုကလည်းအချိန်ပေးပြီးတော့တင်ဖြစ်တယ်ရိုက်ဖြစ်တယ်ပေါ့နော်ဟုတ်လူခံစားရလဲဆိုကိကတုံတန်မပြရဘူးလေရင်တော့ဆိုပါမှဟို lifestyle နဲ့ပတ်သက်ပြီးတော့မပြရဘူးခုနောက်ပိုင်းတော့လည်းသူတို့လည်းတတိယတယ် vlog လေးတင်ပေးပါဆိုကို lifestyle ကြီးပြပြတာပေါ့နော်အဓိကတော့အဲ့လိုဘလို့ရတာမျိုးလဲဆိုတော့ဟိုသူတို့ပြည်သက်တွေကြာတော့သိချင်တယ်လေနော်ဘာကြီးလုပ်နေလဲဘယ်လိုသွားနေလဲအမြဲအဲ့လိုမင်းသမီးတယောက်ရဲ့သူဇကာတွေကြော်ညာတွေပဲကြည့်ပြတာဆိုတော့ဒါကြတော့ lifestyle ကြာတော့ဟိုသူတို့မမြင်ဘူးတာလေမြင်ရတော့လေသူတို့တွေကတော့အလွမ်းလေးပြည်တယ်သူတို့စိတ်ဝင်စားကြတယ်လို့ပြောကြတယ်ပုံစံတိုင်းပဲနေတာပါပဲဟုတ်ကင်နီအရင်ကလည်းလို့ကိုယ့်အကူထွေကျူးလောက်ယူထားရလဲမဟုတ်ဘူးကင်ပုံမှန်နေတဲ့အတိုင်းမျိုးပဲနေတာပဲဟုတ်အဲ့လိုတော့လည်းမရှိပါဘူးနည်းနည်းတော့နည်းနည်းတော့ကွာတာပေါ့နော်ဟုတ်မင်းသမီးတယောက်ရဲ့ပုံစံနေတဲ့ပုံစံနဲ့အပြင်မှာနေတဲ့ပုံစံကနည်းနည်းလေးတော့ကွာမှာပေါ့မဟုတ်ဆိုမင်းသမီးကြောက်ရလဲနည်းနည်းလေးလွတ်လပ်ပြောတာတွေဘာတွေတော့ကိကမရှိဘူးလေနော်အာလွတ်လပ်လဲအဲ့လိုမျိုးကိုကကိုမင်းသမီးဘယ်လိုခေါ်မလဲမတူတော့မတူဘူးထင်တယ်နော်တူတော့မတူဘူးကိုကလည်းတီးပါပြင်မှာဆိုတော့လွတ်လပ်လပ်ပေါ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 ပါနဲ့ပေါတော့တော့နေတယ်ကိုခင်တဲ့လူတွေနဲ့ဆိုမင်းသမီးဆိုတော့လည်းအဲ့လိုပေါ့လူတွေဝိုင်းကြည့်တာနဲ့စိတ်ဝင်စားတာနဲ့အဲ့လိုအခုအင်တာဗျူးဖြစ်နေတာမှာလူက tense နည်းနည်းဖြစ်တယ်လေဆိုတော့အဲ့လိုမျိုးမဖြစ်ရကြတော့လည်းနည်းနည်းတော့ဟိုဟိုလိုပေါ့နော်ဟိုစိတ်ပူတာပေါ့စိတ်ပူရတာတော့မဟုတ်ပေါ့အဲ့လိုနည်းနည်း pressure တော့ရှိတာပေါ့အဲ့လိုမဖြစ်ရအရင်ကြတော့အရင်တော့ကြတော့တစ်ချိန်လုံးအဲဒီလိုကင်မရာရှိမှနေနေတာဆိုတော့ခုနောက်ပိုင်းအသိမဖြစ်ပြတော့
အဲ့လိုလေးတော့ရှိရပါပြောင်းလဲကောင်းလဲဆိုရင်ကဲတခါမှအဲ့လောက်ကြီးထိအခုတော့မဟုတ်ဘူးနော်ငွေအဲ2021ဆိုတော့ငွေနှစ်နှစ်လောက်ထိကိုကဲတော့ရှောက်မနာရဘူးတလမှာတရက်နာဖို့ဆိုတာကိုတော့အရန်ရှားတယ်တလတရက်လောက်ကိုနာရဖို့ဆိုတော့အဲ့အခုနောက်ပိုင်းမှာလာလေကိုအတွက်အချိန်ဆိုတော့ကို private အချိန်လေးဆိုတာရတာလေဆိုတော့ကိုတမျိုးပေါ့တမျိုးစီပေါ့နော်ကို live ကို live ကိုပိုင်တာမျိုးခံစားရတာပေါ့နော်အရင်တော့ကကြတော့ကိုလည်းမပိုင်ဘူးသူများပဲပိုင်တာအလုတ်ကပဲပိုင်တာဖြစ်နေရလေနော်အဲ့လိုမျိုးဆိုတော့ကိုစိတ်နဲ့သွားနေရတာမဟုတ်ဘူးအလုတ်ရဲ့ကိုဝါသနာရဲ့ကိုထိ ंछ ုပ်ထားတာဖြစ်နေရအောင်ခုတော့အဲ့လိုနည်းလေးကိုရဲ့me time လေးလည်းရှိတာပေါ့လှုပ်ဖြစ်ပါရင်ကေကာခုနပြောသလိုပေါ့ကိုအတွက်အချိန်ပိုထွက်လာတာပေါ့ထွက်လာတော့ကေစီပွားရေးလှုပ်ဖြစ်တယ်ပြီးတော့ကိုဝါသနာပါရာလီလှုပ်ဖြစ်တယ်ကိုလေ့ကျင့်ခန်းဖြစ်ကိုအတွက်အချိန်ပိုပေးဖြစ်တယ်ပေါ့နော်မိသားစုပေါ့တော်တော်များများကိုအတွက်ဆိုတာမျိုးလေးနည်းနည်းတော့ကိုအချိန်ပိုရသွားတာပေါ့